ကြတော့ကျွန်တော်စပင်ညှက်တဲ့ဘီးတွေပေါ့နော်ညစ်ပေနေခါတိုင်းမှာကျွန်တော်လွန်ပြိုးတန့်ရှင်လေးပြန်ပြီးလုပ်ပြီးရပေါ့နော်အဓိကတော့ဗျာကိုချင်းစာတရားနေပေါ့ကတ်စတမာတွေပေါ့ကိုချင်းစာတွေထားဖို့အဓိကပဲပေါ့နော်အာချိုးတွေဆိုကျွန်တော်မြင်ဘူးတယ်ကျွန်တော်သွားညှက်တဲ့ချိုးဆိုင်လေးတွေမှာဆိုရင်ဘီးတွေကအရင်ညစ်ပတ်ပြီးတော့ကိုကိုတိုင်းတော့မှမဖြီးခြင်းပဲနဲ့ကတ်စတမာကိုဖြီးပေးနေတဲ့ပုံစံတွေတွေ့ရတယ်ဗျာဒါတော့နေရာတကာမှာကိုချင်းစာစီထားရင်ညအောင်အဆင်ပြေပြကျွန်တော်ကတော့အဲ့ဒီစိတ်လေးနဲ့ကျွန်တော်ဆိုင်စားဖွင့်ကလေးကနေဒီနေ့၃နှစ်ကျော်လာတဲ့ချိန်ထိပေါ့နော်ကျွန်တော်ရဲ့ BD အဖြူရောင်ကလုံးဝအဖြူရောင်တိုင်းပဲကြီးတွေပါရမထားဘူးပေတာနဲ့တခါတည်းအနည်းငယ်တန်းစီတယ်ပေါ့နော်ကျွန်တော်ရဲ့ညီကိုပါပါဆရာလေးကိုလည်းကျွန်တော်ကဒီလိုမျိုးလေးတန်းရှင်လေးလှုပ်စေချင်ပါတယ်လှုပ်စေချင်ပါတယ်ဗျဒီ brush လေးကတော့ဒီ B စေးဖို့အတွက်တည်တံ့ဝယ်ထားတာပေါ့နော်ဆိုင်စားဖွင့်ကလေးကပဲ့တောင်ပဲ့နေပြီဗျသူတည်တံ့ B စေးတာတကူလည်းသုံးနေဆိုအကြာကြီးခံပါတယ်ဗျအကုန်ကြအကုန်ကြလည်းဘယ်လောက်မှသိမရှိဘူးနော်ကျွန်တော်ဒီဘီဒီယိုမှာဘသူ့မှာပေါက်ကတ်လူစိမ့်နဲ့ပြောခြင်းမဟုတ်ပါဘူးကျွန်တော်တို့ဘာပါဆရာနေနေနဲ့ဒီလိုမျိုးသန့်သရှင်နေထားတော့ customer အနေနဲ့လည်းပို့ပြီးတော့ပုံဝင်ကြတာပေါ့နော်အလားတူပဲကျွန်တော်တို့စေးဆိုးတဲ့ B တွေခွက်တွေကိုလည်းဆိုးပြီးရင်ဆိုးပြတဲ့အတိုင်းပြင်ထားပဲလိုမျိုးဒီပို့ပြီးတော့ကောင်းတယ်ပေါ့နော်ကျွန်တော်တို့အလိုမစီပဲဖြစ်တာမျိုးတွေလည်းကျွန်တော်တွေ့ရလို့ပါဗျအဲလူဆိုတာတရားတရားမတူဘူးဗျဖုန်တွေတဲရှိတဲ့လူဟာရှိတယ်ဘောက်တွေပါတွေစသဖြင့်အဲ့လိုမျိုးကြီးတွေရှိတဲ့လူဟာရှိတယ်အဲ့လိုဘောက်တွေပါတွေရှိတဲ့လူတွေကိုဒီပြီးနဲ့ဖြီးပေးပြီးညှက်ပေးပြီးလို့ရှိရင်အဲဇပင်ညက်ဆရာဆိုတာညင်းလို့မရဘူးမြင်ကောင်းကညက်ပတ်နေလို့မညက်ဘူးဆိုပြီးပြောလို့လည်းမရဘူးလေအဲအဲ့လိုလူမျိုးတွေကို customer တွေကိုညှက်ပြီးလို့ရှင်အခြားလူကိုဒီလူဒီပေါင်းရှိနေတဲ့လူကိုပြီးလိုက်ပြီးနဲ့ဒီမစီပဲနဲ့နောက်လူတော့ပြီးတဲ့အခါညစ်ပေတယ်ဗျာသူစီကိုလည်းပေါင်းတွေပါရကူသွားနိုင်တဲ့အတွက်ဒီကြောင်းရလေးကိုကျွန်တော်ဆင်ကျင်လို့ရအောင်ဝင်ပြပေးလိုက်ခြင်းဖြစ်ပါတယ်ဗျာဒီဗီဒီယိုလေးကနေညီကိုတို့မိတ်ဆွေတို့အတွက်အကျိုးတစ်ခုရှိလိမ့်မယ်ကျွန်တော်ယုံကြည်ပါတယ်ကြိုးရှိရဆိုရင်အောက်ကကွန်မန့်မှာကျွန်တော်ကို yes လို့မှတ်ငယ်ပေးပါအောင်နော်ဗီမျိုးနယ်တွေရရင်ကြည့်နေကြတယ်ဆိုတော့လည်းမှတ်လို့ရမှတ်ငယ်ပေးပါအဆုံးထိကြည့်ရှုပေးရညီကိုတို့တယောက်ချင်းစီတိုင်းကျေးဇူးများကြီးတင်ပါတယ် see you next video